မင်္ဂလာပါရှင်။နမခါစစ်ဌာနချုပ်အနီးကကာကဲစခန်းကိုတော်လှန်ရေးတပ်တွေစီးနင်းတိုက်ခိုက်တဲ့သတင်းတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမုံရွာမြို့အခြေစိုက်စစ်ကောင်စီရဲ့နောက်မြောက်တိုင်းစစ်ဌာနချုပ်နမခါနဲ့တမိုင်ကန်သာဝေးတဲ့ရှေ့တန်းကာကင်းစခန်းကိုဝင်ရောက်စီးနင်းတိုက်ခိုက်ရမှာသုံးပန်းနဲ့လက်နက်တွေသိမ်းဆည်းရမိတယ်လို့စကိုင်းတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကထုတ်ပြန်ပါရယ်။အဲ့ဒီစခန်းဟာစစ်ကောင်စီရဲ့ရှေ့တန်းကင်းစခန်းဖြစ်ပြီးဂျွန်လ17ရက်ညနေပိုင်း9နာရီအချိန်မှာဝင်တိုက်တာပါ။မိနစ်30အကြာမှာပဲစခန်းကိုသိမ်းယူနိုင်ခဲ့တယ်လို့စကိုင်းပကဖာကပြောပါတယ်။တိုက်ပွဲတွင်စစ်ကောင်စီအင်အား40ဝန်းကျင်ရှိတဲ့တဲက20ခန်းကျပြီးအများအပြားဒဏ်ရာရတဲ့အပြင်စခန်းကိုစွန့်ပြေးသွားကြတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကလည်းဖော်ပြထားပါတယ်။စစ်သုံးပန်းအဖြစ်5ဦးဖမ်းမိသလိုကွန်မန်ဒိုစိတ်ပြောင်းတစ်လက်လက်နက်ငယ်6လက်နဲ့အခြားသောခဲယမ်းတွေလည်းသိမ်းဆည်းရမိတယ်လို့သိရပါတယ်။တိုက်ပွဲတွင်ဖမ်းမိသူ5ဦးဟာတပ်သားအဆင့်4ဦးနဲ့ရဲ2ဦးဖြစ်တယ်လို့သူတို့ရဲ့ကိုပိုင်နံပါတ်တွေနဲ့တကွစကိုင်းပါကဖကဖော်ပြထားပါတယ်။တဆက်တည်းမှာပဲစစ်တုံမှန်ဥပဒေနဲ့အညီထိမ့်သိမ်းထားတယ်လို့လည်းအသိပေးထားပါတယ်။အနောက်မြောက်တိုင်းစစ်ဌာနချုပ်ဟာမုံရွာမြို့မုံရွာရေဦးအဝေးပြေးလမ်းမကြီးအနီးမှာတည်ရှိတာပါ။နမခလို့သူကခေါ်ကြတဲ့အဲ့ဒီစစ်ဌာနချုပ်ဟာစကိုင်းတိုင်းမကွေးတိုင်းမြောက်ပိုင်းနဲ့ချင်းပြည်နယ်ကစစ်စင်ရေးတွေကိုတာဝန်ယူကုတ်ခဲ့တဲ့ဌာနချုပ်တစ်ခုဖြစ်ပါတယ်။နမခစစ်ဌာနချုပ်အနီးကကာကင်းစခန်းကိုတိုက်ခိုက်ဖို့စီမံချက်ရေးဆွဲပြီးမှတိုက်ခိုက်တာဖြစ်ပြီးစစ်ကောင်စီဘက်ကလည်းအင်အားတရာခံပါတဲ့စစ်ကူစစ်ကြောင်းလွှတ်လာခြင်းမှာတော့တော်လှန်ရေးတပ်ဖွဲ့တွေပြန်ဆုတ်ခွာလာခဲ့တယ်လို့သိရပါတယ်။စစ်ဌာနချုပ်အနီးကတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်တာမရှိပါဘူးရှင်။